အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Chelsea ကလည်းအပြောင်းရွှေ့ဈေးကွက်မှာဒီကျွန်တော်တို့အဝင်ကပြီးခဲ့တဲ့တရက်ကြိုမှာပြီးထားပေမဲ့နောက်ဆုံးနေ့မှာအထွက်တွေရောအပြောင်းရွှေ့ဖြစ်လူနီးပါးတွေအများကြီးဖြစ်ခဲ့တယ်ဒါ Chelsea Club ကနေအပြောင်းရွှေ့ဈေးကွက်မှာထောက်ပို့လေးရောက်ရှိပြီးတဲ့အချိန်ပေါ့လေ Transfer Window 3ခုကို1 billion ကျော်10 billion နဲ့16တန်းတိသုံးခဲ့တယ်ဒါမဲ့ Chelsea ဘက်ကအထွက်ဒီအများကြီးလဲထွက်သွားတယ်ဆိုတော့ကျွန်တော်နောက်ဆုံးနေ့မတိုင်ခင်မှာ Chelsea ကသူတို့ရဲ့ကစားသမားဖြစ်တဲ့ဒီ Cole Palmer ကို deadline day တရက်အလိုမှာခေါ်ခဲ့တယ်ပေါင် 42.5 တန်းနဲ့ဒါ Manchester City ကခေါ်ပြီးတော့ Cole Palmer က9နှစ်စာချုပ်ချုပ်တယ်အားနဲ့အဲ့အပြောင်းရွှေ့က Chelsea ကဖြစ်သွားတယ်ဒါမဲ့ Chelsea ကနောက်ဆုံးနေ့မှာအပြောင်းရွှေ့ဈေးကွက်မှာသူတို့အနေနဲ့အခြားအယောင်းဝယ်အများကြီးလုပ်ခဲ့တယ်ဆိုပထမဆုံးအနေနဲ့ Chelsea ကအခုလောလောဆယ်မှာသူတို့ရဲ့အယောင်းအနေနဲ့တစ်ဖက်မှာတော့ Chelsea အသင်းအနေနဲ့သူတို့ဘက်ကကစားမားတွေကတောင်ပံကစားမားဒီ Callum Hudson အတွိုင်းပေါ့လေလွန်ခဲ့တဲ့3နှစ်ကျော်လောက်ကဒီကစားမားကို Bayern Munich အသင်းကပေါင်တန်း80လောက်နဲ့ကမ်းလှမ်းခဲ့မှုတယ် Bayer Leverkusen ကိုအငှားသွားကစားတဲ့ဒီ Callum Hudson အတွိုင်းက Northern Forest ကိုပြောင်းရွှေ့ပါပြီသူက3နှစ်စာချုပ်ချုပ်ဆိုတဲ့သုံးနှစ်စာချုပ်ချုပ်ဆိုတဲ့ဒီကစားမားကဘိုင်ယန်ကတန်းရှစ်စီတီကန်လန်ခဲ့ပေမဲ့ခြေစွမ်းကျဆင်းလာခဲ့ပြီးတော့ Chelsea တင်းကထွက်ပြီးတော့ Forest ကိုပြောင်းပြီးပြောင်းရွှေ့ခြေကပေါင်9တန်းဒါမဲ့သူကို3တန်းအရင်ပေးပြီးတော့မှအပိုစုချင်းငွေခြေစွမ်းပါဖော်မန့်ပေါ်မူတည်ပြီးတော့နောက်ထပ်2တန်းထပ်ပေးမယ်ဒီနေရာမှာ Chelsea အသင်းကသူတို့အသင်းရဲ့လူငယ်ကစားမား Diego Moriara ဆိုတဲ့ချာတိတ်လေးကိုပြင်သစ်ကလပ် Lyon ကိုအငှားချပါတယ်အိုက်ကစားမလေးကို Chelsea အသင်းက Lyon ကိုအငှားချဖို့ agreement ရတဲ့အတွက်သူလည်းတရားသည့်အငှားနဲ့ထွက်သွားတယ်ဆိုတော့ဒီနောက်ဆုံးနေ့မှာ Hassan Adwai ထွက်တယ်ဒီတစ်ပတ်က Diego Moriala ဆိုတဲ့ chartered အဖြစ်နောက်တစ်ခုက Maxan Barro ဆိုတဲ့ chartered လေးရှိတယ်ဒီကစားမလေးလည်း Chelsea ကထွက်သွားတယ်အိုက်ကစားမကတော့ Maxan Basto ဆိုတဲ့ chartered လေးကဟိုတနေ့က EFL Cup မှာပါဝင်ကစားခဲ့ပြီးတော့သူကလည်းဆန်ဒလန်အသင်းကိုတရာသည့်အငှားနဲ့ပြောင်းရွှေ့သွားတယ်ဆိုတော့သူကလည်းဆန်ဒလန်ကို Chelsea ကနေထွက်ပြီးတော့တရာသည့်အငှားနဲ့ပြောင်းရွှေ့တယ်ဆိုတော့ Chelsea ဘက်ကအဲ့ကစားမားလေးကိုထွက်ခွာခွင့်ပေးတယ်ဒီနေရာမှာအပြောင်းရွှေ့ဈေးကွက်ပိတ်မှာ Chelsea အသင်းရှိကနေအဓိကကစားမားအချို့လည်းကန်လန်ခဲ့တယ်အဲ့ထဲမှာ Corner Galaga ကိုကန်လန်ခဲ့တဲ့အသင်းက Tottenham Hotspur ပဲပေါင်တန်း40နဲ့ကန်လန်နဲ့ Spurs ကကန်လန်ခဲ့ပြီးတော့နှစ်ဖက်ကြားဆွေးနွေးခဲ့ပေမဲ့ခေါလန်ဂလာဂါက Chelsea အသင်းမှာဆက်နေဖို့ဆုံးဖြတ်ခဲ့တဲ့အတွက်ဒီအပြောင်းရွှေ့ပြက်ပြေခဲ့တယ်။ဒီချိန်ထဲမှာလူငယ်ဖန်တီးရှင် Maxan ဆိုတဲ့လူငယ်ကစားမားလေးကိုလည်းဘန်လီအပါအဝင်ဒီ Premier League Club အသင်းအချို့ကကန်လန်နဲ့ဒီကစားမားကို30တန်းထိပေးပြီးတော့ကန်လန်ခဲ့တယ်။ဒါပေမဲ့လည်းဒီအပြောင်းရွှေ့ကလည်းနောက်ဆုံးမှပြက်ပြေခဲ့ပြီးတော့သူလည်းဒါ Chelsea မှာဆက်ရှိတယ်။Mark Cucurella ကို Premier League Club အသင်း3သင်းနောက်ဆုံးနေ့မှာထပ်ပြီးကမ်းလှမ်းနေ Manchester United ကိုပြောင်းလူနီးပါးဖြစ်ပြီးတော့မှပြတ်ပြေခဲ့တဲ့ Mark Cucurella ကလည်းအပြောင်းရွှေ့ကမဖြစ်ပဲကလပ်မှာဆက်နေဖို့ဆုံးဖြတ်တဲ့အတွက်သူလည်းအသင်းမှာဆက်ရှိတယ်ဒီနေရာမှာ Chalobah ကို Bayern Munich ကတောက်လျှောက်ကြိုးပမ်းနေ Chalobah ရဲ့အပြောင်းရွှေ့က Bayern Munich ရော Tottenham Hotspur ရော2သင်းလုံးကသူ့ကိုနောက်ဆုံးလိုက်တယ်ပထမဆက်လိုက်တာတော့ Bayern Munich ပေါ့လေ Bayern Munich ကသူ့ကိုခေါ်ဖို့ကမ်းလှမ်းနေကမ်းလှမ်းမှုတွေအခြေအနေကောင်းတယ်အဲ့အချိန်မှာဘိုင်ယန်မြူနစ်ဘက်ကချာလိုပါအပြောင်းရွှေ့မှာဘာဖြစ်သွားလဲဆိုတော့ဒီ transfer window နောက်ကျသွားတယ်အဲ့ဒါဘိုင်ယန်မြူနစ်ကဆောင်းအတန်ရဲ့နောက်ခံလူဒီဘယ်လာဒီဘယ်လိုပြောမလဲဘယ်လာကိုချာဆိုတဲ့ကစားမကိုထပ်ကမ်းလှမ်းတယ်သူလည်းနောက်ကျလို့ဆောင်းအတန်ပြည့်သွားလို့ချာလိုပါအပြောင်းရွှေ့လဲဘိုင်ယန်နဲ့ပြတ်တယ်အဲ့ဒါနဲ့ Tottenham ကချာလိုပါကိုထပ်ကမ်းလှမ်းတယ်ချာလိုပါကလည်းထပ်ပြီးတော့ညင်းလိုက်တဲ့အတွက်ကြောင့် Chelsea မှာချာလူပါရောကူကရဲလာရောမက်ဆန်ရောဂါလာဂါရောအားလုံးဆက်ရှိပြီးတော့နောက်ဆုံးနေ့မှာဟာလန်ခါလန်ဟာဆန်အဒွိုင်းရဲ့ပြီးတော့မှဒီမိတ်ဆန်ဒီဘဲလိုဆိုတဲ့ချာတိတ်လေးရဲ့ဒီယိုဂိုမိုရီယာရာဆိုတဲ့ချာတိတ်လေး၃ယောက်ထွက်သွားတယ်ဒါကတော့ Chelsea ရဲ့ transfer window ပေါ့လေဆိုတော့ over transfer window တစ်လျှောက်လုံးမှာဘူလီသုံးခဲ့တဲ့အသုံးစရာအများကြီးဖြစ်ခဲ့ပြီးတော့ transfer window ကို၃ခုအတွက်တည်တသမား10 billion နဲ့ပေါင် 10 billion နဲ့16တန်းတိသုံးဆွဲခဲ့သွားတာဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်ဒါကတော့ Chelsea ရဲ့ Transfer Deadline Day ရဲ့နောက်ဆုံးအပြောင်းအရွှေ့ပါအလုံးကျေးဇူးတင်ပါတယ်